ယခုတင်ဆက်သောအတန်ထွက်ပုံမြင်ရုပ်ပြများ audio book များသည် quality publishing house စုပြည့်စုံလုံးစားပေးဒီတက်ရငုံ publication တို့၏မူပိုင်သာဖြစ်ပါသည်မင်္ဂလာပါပေါင်ညီမလေးတို့၏မမတော့ပုံမြင်တင်ဆက်သူမစုပြည့်စုံထုံးမဲ့ဖြစ်ပါရဲ့မမဒီနေ့ဖျက်ပြမဲ့ပုံမြင်လေးရတော့စုပြည့်စုံလုံးစားပေးရနေထုတ်ဝေထားရဲ့မပုကျွယ်တဲ့ခယူးငယ်လို့ခေါ်ရပုံမြင်လေးပဲဖြစ်ပါတယ်။ဟိုးလိုလင်ပြီးတော့အခါရွာတူရမှာမပုကျွယ်ဆိုတဲ့ကလေးလေးတယောက်ရှိတဲ့။အိမ်မပုကျွယ်ဟာစာတက်ရမှာအလွန်ပြေးကြီးရပေါ့ကွယ်။တနည်းမှာတော့သူ့ရဲ့ဆရာမဟာစာတပုတ်ကိုရအောင်ချက်ပြီးပြေဆိုနိုင်စုချင်းမြင့်မယ်လို့ပြောလိုက်တာပေါ့။မပုကျွယ်လည်းဆရာမဘေးရဲ့ဆုကိုလိုချင်ပေမဲ့စာတက်ရမှာကိုပြင်းကြီးနေရပေါ့။ဒီလိုနဲ့သူ့ရဲ့အိမ်ငယ်ခြံစည်းရိုးတနေရာမှာဆ iam တ်ပေးလိုက်တဲ့စာတပုတ်ကိုရအောင်ချက်မယ်ဆိုပြီးချက်နေလျာပေါ့ကွယ်ဘလူချက်ချက်စာချက်ပြင်းနဲ့မပုကျွဲဟာဆ iam တ်ပေးရစာအောင်မရပဲဖြစ်နေတာပေါ့စာမရလို့စိတ်ပြန်ပြီးခြံစည်းရိုးငေးကြည့်လိုက်တဲ့အခါခ ्यू ငယ်တကောင်ဟာခြံစည်းရိုးတိုင်အောက်ခြေကနေပုံတက်နေရာတွေ့လိုက်ရရဲ့ထိုအရာကိုတွေ့မြင်သွားတဲ့မပုကျွဲဟာခ ्यू ငယ်ကိုစိတ်ဝင်တစားကြည့်နေတာပေါ့ဒီလိုနဲ့ညနေစောင်းကိုရောက်တဲ့အခါမလျှော့တော့စွဲနဲ့တိုင်မော်တက်နေတဲ့ခယူးငယ်ဟာတိုင်ထိပ်ပေါ်ကိုရောက်သွားတာပေါ့ကွယ်အဲ့ဒါကိုတွေ့ရင်မပူကျွဲဟာငါလဲသူ့လိုမဆုံးမနစ်ကြိုးစားချက်မှန်ရင်ဆ ਾਇ ရမှာပေါ့လို့တွေးမိသွားတဲ့မပူကျွဲဟာခယူးငယ်ကိုသင်ခန်းစာယူရင်စာကိုကြိုးစားချက်မှတ်လိုက်တဲ့အခါမှာတော့ညမူမချုံမိမှာပဲဆ ਿਆ မပေးလိုက်တဲ့စာတပုတ်ကိုရသွားလိုက်ရပေါ့ကွယ်နောက်တနေ့ကိုရောက်တဲ့အခါအတန်းထဲမှာဆ ਿਆ မစီကိုစာပြန်ဆိုကြရတဲ့အခါမှာမပုကျွဲကမထင်မငော့ပဲဆ ਿਆ မမေးသမျှကိုဖြေနိုင်တယ်။အဲ့ဒီအတွက်ဆ ਿਆ မစာချက်ပြေးနဲ့မပုကျွဲလေးအောင်စာကိုရအောင်ချက်နိုင်တယ်။ချက်တဲ့သူတွေလည်းစူးစမ်းရင်ရနိုင်ကြောင်းပြောပြီးမပုကျွဲလေးကိုစုချီမြင်လိုက်တဲ့။ဒီပုံမြင်လေးကိုဖမ်းပြီးမောင်ညီမလေးတို့တွေလည်းမဆုံးမနစ်တော့ဇွဲလုံးလာဝတ္တရားနဲ့စူးစမ်းလုပ်ကြိုင်မယ်ဆိုရင်ပုံမြင်ချင်းကိုရနိုင်မယ်ဆိုတာနားလည်သဘောပေါက်ကြစီလိုပါရဲ့ကွယ်။ပုံမြင်လေးကိုနားထောင်မိပြီဆိုရင်တော့မမနဲ့အတူမိခွန်းလေးတွေကိုဖြည့်ကြည့်ကြအောင်နော်။နံပါတ်1တောရွာကလေးတရွာတွင်မြည်သူနေထိုင်သည်နီ။နံပါတ်2ထိုသူသည်မြည်သူသောအပြုမူရှိသည်နီ။နံပါတ်3ခယူးငယ်မြည်သူပြုမူပုံကိုမပုကျွယ်တွေ့ရသည်နီ။နံပါတ်4ခယူးငယ်ကိုတွေ့၍မပုကျွယ်သည်မြည်သူပြုမူသည်နီ။နမငါဤပုံမြင်လေးကိုဖတ်ပြီးမိတိသင်ခန်းစာရရှိပါသည်။မမရဲ့ပုံမြင်လေးကိုဆက်လက်ပြီးနားထောင်ခြင်းနဲ့ဆိုရင်တော့မမရဲ့ YouTube Channel ကို Subscribe လုပ်ဖို့မမေ့နဲ့နော်။